กานังนิดาจีกัมลูกยายจงละมูเรมาจองดาจองดูมยาจ้ามาเปียวชินซวาปัญญาตินจานายีอะตวะอะตะ12นิมา18นิอะตวินชีจองดาจองดูมยาอาโควิด19โยกาทะซองกากวยเตทูนันจิงโกยะนินิละ9นายีกาเซโทสุเยซาเทนจองมยาไนทูนันเปิงเลชีจองดียาบาระโควิดกากวยเซอะฉิงปี้ทูนันบีทะซองกากวยเซทูนันทาเดจองดาจองดูมยาเยยินรินตะกาตันมยาโกเลคูโลจาตียาบาระသမီးရတော့အထကတီကျောင်းလာဂရိတ်အကျောင်းသူယနေ့ပါချုပ်ဖြစ်ပါတယ်ဂရိတ်ဆေးဘီမှာဆိုရင်ပထမအကြိမ်နဲ့ဒုတိယအကြိမ်ထိုးကပ်ပြီးဖြစ်ပါတယ်အခုဂရိတ်အိမ်မှာဆိုရင်တတိယအကြိမ်ကိုဗစ်ထက်လောင်းကာကွယ်ဆေးထိုးထားဖြစ်ပါတယ်သမီးရဲ့မိဘရဲ့တတိယတငယ်ချင်းတွေလည်းကိုဗစ်ကာကွယ်ဆေးထိုးထားဖြစ်ပါတယ်အခုလိုကိုဗစ်ကာလာကြီးမှာဆိုရင်ဒီဆုံးတဲ့သူတွေလည်းရှိပါတယ်လူရဲ့80ဒီကိုဗစ်ကာကိုဗစ်ဖြစ်တဲ့သူတွေက80ရာခိုင်နှုန်းလောက်ကဆိုရင်ကာကွယ်ဆေးမထိုးတဲ့သူတွေနဲ့ပဲတည်သွားကြရည်များအကြောင်းမို့လို့ကိုဗစ်ကာကွယ်ဆေးကိုမထိုးဖို့နဲ့အကြံပြုထိုးနှံဖို့စာအကြံပြုလိုပါတယ်။ဟယ်လိုမင်္ဂလာပါရှင်။တမီးကတော့ခြေကံပညာထက်တန်းကြောင့်အထက်ကကျွန်မက grade 8ကျောင်းသူလေးမတ်တိမ်မွေးတစ်စင်ပဲဖြစ်ပါတယ်ရှင်။ဟုတ်ဆိုရင်တမီးက grade 7မှာကိုဗစ်ကာကွယ်ဆေးကိုပထမအကြိမ်နဲ့ဒုတိယအကြိမ်ထိုးနိုင်ခဲ့ပြီဖြစ်ပါတယ်။အခု grade 8မှာတော့ကိုဗစ်ကာကွယ်ဆေးကိုတတိယအကြိမ်ထပ်လောင်းထိုးနိုင်ပြီလည်းဖြစ်ပါတယ်ရှင်။တော့ကိုဗစ်ကာလမှာဆိုရင်ကိုဗစ်မထိုးနိုင်တဲ့လူတွေဟာများစွာရှိပါတယ်။အဲ့ဒီထဲမှာမှတည်ဆုံးနေတဲ့လူတွေလည်းရှိကြပါတယ်။ကျမတို့ခုကိုဗစ်ကာလမှာနေ့စဉ်ဆက်ပြောင်းကိုလက်နဲ့ဆေးပြီးတော့မက်ကိုလည်းတက်ဆေးခြင်းလိုပါတယ်။ပြီးတော့ကိုဗစ်ဆေးမထိုးနိုင်တဲ့သူတွေကိုလည်းကိုဗစ်ဆေးထိုးနိုင်ပြီးမိမိကစားကာကွယ်ကြပါလို့တိုက်တွန်းလိုပါတယ်ရှင်။ဒီရတော့အခြေခံညာအခန်းကြောင်းကျောင်းသားများကတက္ကသိုလ်မှာပညာသင်ကြားနေတဲ့အနေနဲ့ထူးချင်ပါတယ်။ဒီလိုမျိုးမှာပညာသင်ကြားနေတဲ့ကျောင်းအိုးအိမ်မှာမိသားစုက9ယောက်ရှိပါတယ်။အပေါင်းလုံးကိုပြီးဆွေးထိုးကြပါတယ်။သမီးကလည်းအခုစတတိယကျင်းထိုးပြီးတာဖြစ်ပါတယ်ရှင်။နောက်ပြည်သူတို့ဒီနေ့ကိုပြီးဆွေးထိုးကြဖို့လည်းပြောလာတော့ကိုပြီးဆွေးကနေနဲ့အညီမိသားစုများရောလည်းပြီးတော့ရင်မတ်စတာကျောင်းကိုဖြည့်ဆည်းတဲ့ကျောင်းကိုနောက်တော့လက်စီကြောင်ကိုစက္ကန့်20ကျောင်းအောင်လက်ကိုစီးတဲ့ကျောင်းဆွေးကြောင်းကိုလည်းပါရကြပါရှင်။ကျွန်းလမ်းမြို့နယ်မှာကိုဗစ် -19 ရောဂါထပ်ဆောင်းကာကွယ်ဆေးထိုးနှံရန်980ဦးဖြစ်ပြီးယနေ့ထိကျောင်းသားကျောင်းသူ232ဦးကိုထိုးနှံပြီးစီကြောင်းဆေးထိုးရန်ကြံရှိသူများကိုလည်းဆက်လက်ထိုးနှံပေးသွားမည်ဖြစ်ကြောင်းသိရပါသည်။ဒီသတင်းကိုတော့ပြည်ချရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကျွန်းလမ်းမြို့နယ်ရုံးကပေးပို့ခြင်းဖြစ်ပါသည်။